ပရိသတ်များလုံးမြင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့အကယ်ဒမီစုကြည်တင်ပိုက်ပြီးတဲ့နောက်နေ့မှာတော့တမင်းငယ်လေးမေသူရဲ့ပုံရိပ်တွေကိုပထမဆုံးအကြိမ်ပရိသတ်တွေကိုခြားပြလာခဲ့တဲ့တရုတ်ဆောင်မြင့်မြတ်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင် ပရိသတ်ကြီးရှင်တရုတ်ဆောင်မြင့်သားကျော်မြင့်မြတ်ကတော့တက္ကသိုလ်ကျောင်းသားရွှေကလေးကမင်္ဂလိတွေကြားထဲမှာရှေးပန်းစားခဲ့သူဖြစ်ပြီးရုပ်ရှင်တရုတ်ဆောင်တယောက်ဖြစ်လာချိန်မှလည်းပရိသတ်ကြီးကြီးငယ်ငယ်မရွေးချိန်နှစ်သက်အားပေးမှုကိုလက်ခံရရှိခဲ့တာပဲဖြစ်ပါတယ်။ဒါအပြင်မြင့်မြတ်ဟောင်းပြီးခဲ့တဲ့နေ့ကစင်ပါခဲ့တဲ့အကယ်ဒမီဆုချင်းမြင့်ပွဲမှာဒုတိယမြောက်အကယ်ဒမီဆုကြ
lay the South Tanai name Yemiha, Tatami Niago by Saint Tara Piapare. Manika Mila Conia Nigaro, Yemia the Mingeli, me to ye, Nanipi Muni Lipi, to ye to Diamia the Mili Ye Bongego, Yemia Manita Bobaga, but I'm also a Saint Tapia la Kerabe Piapare. သီယောဆောင်မြင်းမြတ်ဟာပထမဦးဆုံးတာလီမြတ်သူမွေးဖွားစဉ်ကမီဒီယာတွေနဲ့အင်တာဗျူးလုပ်ခဲ့သလိုတာလီနဲ့လည်းမိတ်ဆက်ပေးခဲ့တာမို့မြတ်သူလီနဲ့ပရိသတ်တွေကရှင်နေပြီးသားဖြစ်ပေမယ့်ဒုတိယမြောက်တမီလီမေသူကိုတော့ရှင်နေမှာပဲပရိသတ်တွေရှိကိုချပြခဲ့တာဖြစ်ပါတယ်။တမီငယ်လေးမေသူဟာအခုဆိုရင်အသက် 2 နှစ်အရွယ်ကိုရောက်ရှိခဲ့ပြီးဖြစ်ပေမယ့်ပရိသတ်တွေရှိကိုခုမှသာပထမဦးဆုံးရောက်ရှိလာခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးရဲ့အနေနဲ့လည်းတာလီမြတ်သူကိုချစ်ကြသလိုတမီငယ်လေးမေသူကိုလည်းချစ်ပေးကြပါအောင်လို့တောင်းဆိုလိုက်ပါတယ်ရှင်။